အနာသိစကောင်ဆောင်ဘိုးချုပ်မူကြီးမင်းအောင်လိုင်ကသူဖိတ်ခေါ်တဲ့ငញ្ញန်ရေးဆွေးနွေးပွဲကိုမတက်ရောက်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဟာ NUG CRPH တို့နဲ့ချိတ်ဆက်ပြီးပြည်ပနိုင်ငံတွေရဲ့ပတ်သက်မှုရှိနေကြသူတွေဖြစ်တယ်လို့ဝေဖန်ပုတ်ခတ်ပြောဆိုခဲ့ပါတယ်။ KNU ရဲ့ကျွန်တော်တို့နောက်တော့ KNA ရဲ့ KNPP ကတော့အဲ့နေမြေတွေမှာရှိတဲ့တချို့သောသူတို့ရှိတဲ့အဖွဲ့အစည်းတွေကဒါကျွန်တော်တို့ရှိမှလက်ရှိအကြမ်းဖက်တွေသတ်မှတ်ထားတဲ့ PDF နောက်တော့က CRPH သူတို့ ਨੇ ဆက်မွေနေတာတွေကျွန်တော်တို့ရှိတယ်အောင်ကျွန်တော်တွေ့ပါတယ်နောက်တော့ကဒီအဖွဲ့တွေကပြည်ပနိုင်ငံတွေရဲ့ပတ်သက်မှုနဲ့ဆက်မွေနေတယ်လို့လည်းကျွန်တော်တို့သိထားပါဒါကြောင့်သူတို့ကကျွန်တော်တို့ရဲ့ဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့မတက်ဘူးဆိုတဲ့အကြောင်းထုတ်ပြန်ခဲ့တာတွေဖြစ်တယ်လို့ကျွန်တော်တို့တွေ့ရှိရပါတယ်စကောင်စီဝါဒဖြန့် MRTV ရုပ်သံလိုင်းကတဆင့်မေလ12ရက်နေ့ကထုတ်လွှင့်ခဲ့တဲ့မိန့်ခွန်းမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ် NUG CRPH နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဟာပြည်ပနိုင်ငံတွေနဲ့ပတ်သက်မှုရှိတယ်လို့ပုတ်ခတ်ပြောဆိုနေတဲ့အာဏာသိမ်းစစ်ကောင်ဆောင်ဟာတရုတ်စိုးရရဲ့ကြိုးခိုင်စီခိုင်းသမျှကိုလိုက်နာလှုပ်ဆောင်နေရသူဖြစ်တယ်လို့ဝေဖန်ခံထားရသူဖြစ်ပါတယ်စစ်ကောင်စီရဲ့ပုတ်ခတ်ဝေဖန်ပြောဆိုမှုနဲ့ပတ်သက်လို့ငញ្ញန်ရေးဆွေးနွေးပွဲမတက်ရောက်ဘူးလို့ထုတ်ပြန်ထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တာဝန်ရှိသူတွေကအခုလိုတုံ့ပြန်ကြပါတယ်။ဟိုနိုင်ငံတကာနဲ့ပတ်သက်ပြီးပြောတာဆိုတာတွေရှိပါတယ်။တော့ကျွန်တော်ပြောချင်တာကတော့နိုင်ငံတကာပါဝင်နေဆိုတာဒီအထက်မှာဆိုရင်တော့ကျွန်တော် NCA ဟိုတိုင်းပြည်လုံးပြစ်ခတ်ရစေမရခင်ကတည်းကကျွန်တော်တို့စူးစမ်းကြတယ်။နှစ်နှစ်နီးပါးလောက်ကြာတယ်ဗျာ။အဲ့ဒီနှစ်နှစ်နီးပါးလောက်ထွေးနှွေးလိုက်တာကျွန်တော်တို့တီးခတ်တော့ဆွေးနွေးလိုက်တဲ့အနေထားမှာနောက်ဆုံးကြတော့ဘလိုပဲဖြစ်ဖြစ်နိုင်ငံတကာပါဝင်မှုအနေထားတစ်ခုရှိလာတယ်လက်မှတ်ထိုးပန်းသူတို့ဖြစ် UN တွေ EU တွေနော်နောက်ဘေးနားနိုင်ငံဖြစ်တဲ့ဟူစာတွေပေါ့နော်ဟိုတရုတ်တွေအိန္ဒိယတွေဂျပန်ထိုင်းလန်ပေါ့နော်အဲ့ဒီနိုင်ငံတွေပါဝင်ပြီးတော့မျက်မြင်သက်သေနေလက်မှတ်ရေးထိုးနိုင်ခဲ့တယ်ဆိုတာဒါတော်တော်ကောင်းတဲ့အနေထားတစ်ခုပဲသို့တော့ညာလည်းပဲကျွန်တော်တို့တကယ်တမ်း NCA ရေးထိုးပြီးတဲ့နောက်ပိုင်းမှာနော်ဒါကိုအကောင့်တွေပေါ်လို့ဆိုလာတဲ့အခါမှာအဲ့ဒါကိုတော့သူစစ်တပ်အနေနဲ့ဘလို့သဘောရလဲဆိုတော့ NCA သဘောတူညီချက်ရေးထိုးတဲ့လူတွေအတွက်ဆိုရင်တော့ကျွန်တော်တို့ကကျွန်တော်တို့အဲ့ဒီရေးထိုးတဲ့အတွက်ကိုတာဝန်ခံရမယ်လိုက်နာရမယ်ဒါပေမဲ့စစ်တပ်ကဘာမှလိုက်နာစရာမလိုဘူးဆိုတော့ဘာမှသူ့မှာဟိုစီးနှောင်အားမရှိဘူးအဲ့ဒီစာချုပ်ကသူ့အတွက်ဘာမှမဆိုင်ဘူးသူကတော့သူ့မူ6ချက်အတိုင်းပဲဆက်တည်ရပ်တည်ပြီးတော့သူနဲ့ဘာမှမဆိုင်လို့နေပြီးတော့သူလှုပ်ရှင်လှုပ်သွားတဲ့အပိုင်းတွေအများကြီးရှိတာဆိုတော့အဲ့ဒါကျွန်တော်ပြရမယ်ဆို NCA ပြီးတော့နောက်မှာကျွန်တော်သူသဖြင့် mechanism ဖြစ်တဲ့ JMC တို့ဘာလို့ပေါ့နော်ဒါကအဖြစ်ခက်ရစေးခံမှာလှုပ်တဲ့အပိုင်းမှာတော့လုံးဝလမ်းမတက်တဲ့ဟာတွေအများကြီးပါတယ်ကျွန်တော်တို့ပြင်ဖို့စူးစမ်းတာဘလို့မှနားမတောင်ဘူးလက်မခံကျွန်တော်ကေဟိုနေနဲ့ဒီနိုင်ငံရဲ့ကိုယ်မြင်ထောက်ပံ့တဲ့ထောက်ပံ့မှုယူပြီးမှရပ်တည်တာမဟုတ်ပါဘူးဒီအထူးကအခြေခံကတော့ပြည်သူလူထုပဲဖြစ်ပါတယ်နော်အဲဒါကြောင့်အဲ့ဒါနိုင်ငံတကာရဲ့ကိုယ်မြင်ထောက်ပံ့မှုယူပြီးမှသူတို့ရဲ့လက်အောက်ခံသူတို့ရဲ့လက်ကတုပုံစံနဲ့ကျွန်တော်တို့ရပ်တည်တာမဟုတ်ပါဘူးမြန်မာနိုင်ငံအရေးကတော့မြန်မာနိုင်ငံတားဒီဆွေးနွေးအဖြေရှာဆုံးဖြတ်မှရမယ်ဆိုတော့ဒီဒီလိုမျိုးကြည့်ရင်းအွန်လိုင်းရမင်းကိုချက်မှလည်းကြားရပါတယ်ဆိုတော့ကျွန်တော်တို့ဒီရည်တည်ချက်ကလည်းမြန်မာနိုင်ငံအရေးကတော့ကျွန်တော်မြန်မာနိုင်ငံတားဒီဖြည့်ရှင်းဖို့ဆွေးနွေးဖို့အဖြေရှာဖို့ဆိုတာကျွန်တော်ကေဟိုသဘောထားနဲ့ဖြစ်ပါတယ်ဆိုတော့ခုနပြောတဲ့ပါတင်တာထိုက်တဲ့ဆိုတာလည်းကျွန်တော်မြန်မာနိုင်ငံတားတွေအားလုံးကျွန်တော်တို့ပြောတာဖြစ်သွားတယ်။ဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ NUG တို့ CRPH တို့လည်းမြန်မာနိုင်ငံတားတွေဖြစ်ပါတယ်။ဘုချုပ်မူကြီးမျိုးလည်းကလည်းအဲ့ဒီ NUG တို့ CRPH ကိုမဖိတ်တာလည်းမြန်မာနိုင်ငံတားအနေနဲ့ဖိတ်ထုတ်တဲ့ဘောကိုတည်ရောက်သွားတာကိုကျွန်တော်တို့သိရပါတယ်။ကျွန်တော်တို့အဲ့လိုမြင်ပါတယ်။နောက်တစ်ခုရှိတာတော့နိုင်ငံခြားကလူတွေဒီအစည်းအဝေးမှာပါဖို့ဆိုတာလည်းကျွန်တော်တို့ဆုံးဖြတ်ပေးဖို့ကျွန်တော်ဒီပြောတာမဟုတ်ဘူးခဏခဏကျွန်တော်တို့ပြောတာဒီစစ်ကောင်စီကငါဒီတတ်မတော်ပေါ့နော်သူတို့ရဲ့ဆွေးနွေးကကျွန်တော်တို့တွေ့ကြုံရှိပါတယ်တကယ်ယုံကြည်မှုရှိအောင်ခိုင်မာမှုရှိအောင်တတ်ပါတီလို့ပြောရမှာပေါ့တက်တေဓာရကနဲ့ပါစီချင်းတဲ့သဘောနဲ့ကျွန်တော်တို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့အမည်ဒီမှာတကယ်တိုက်ပွဲဖြစ်နေတဲ့အဖွဲ့တွေကမပါပဲနဲ့တိုက်ပွဲဘာမှလည်းမဖြစ်ဘူးအေးအေးဖြစ်နေတဲ့အဖွဲ့တွေနဲ့တကားပြောမယ်ဆိုတာကျွန်တော်တို့ဒီနေ့နိုင်ငံမှာဖြစ်နေတဲ့အကြက်တဲအခင်းချင်းနဲ့ဘလို့မှသာဆိုတာမဖြစ်ဘူးလေနော်ဒါကြောင့်မလို့ကျွန်တော်မတော်တာဖြစ်တယ်အဲဒါကျွန်တော်တို့
ကျွန်တော်တို့ယုံကြည်ထားတာကျွန်တော်ခံယူထားတာကျွန်တော်တို့ပြည်နယ်ရဲ့အရေးကျွန်တော်တို့လူမျိုးတွေရဲ့အရေးကပြည်သူလူထုအရေးကကျွန်တော်တို့လူထုနဲ့ပဲဆိုင်တယ်ဘယ်သူမှအားကိုးလို့မရဘူးဒီနေ့ကျွန်တော်တို့တော်လိုင်းရေးအနည်းကျော်ဖြစ်လာပြီဘယ်သူကကျွန်တော်တို့ပေါ်မှာလာပြီးတော့ဒီကိစ္စတွေဖြေရှင်းပေးလို့အဲ့တော့ကျွန်တော်တို့ကိုနိုင်ငံတကာကအထောက်ပံ့နေယူပြီးတော့မှဒါညံ့ညံ့ရုပ်မလို့လာဘူးဆိုတာဘယ်လိုတက်တည်နေကျွန်တော်တို့ဆွဆွဲတာလဲပေါ့နော်ဒါကတော့ဆွဆွဲချက်တစ်ခုတက်တက်ပဲလို့ကျွန်တော်ဒီလိုရဲပြောချင်ပါတယ်နော်စကောင်းစီကောင်းဆောင်ကတိုင်းရင်သားအားလုံးပြည်ထောင်စုစိတ်ဓာတ်နဲ့လုပ်မယ်ဆိုရင်ငြိမ်းချမ်းရေးဆွေးနွေးပွဲအောင်မြင်ပြီးစစ်မှန်တဲ့ဒီမိုကရေစီနဲ့ငြိမ်းချမ်းရေးကိုရရှိနိုင်မှာဖြစ်တယ်လို့ထည့်သွင်းပြောဆိုခဲ့ပါသေးတယ်။ဒါပေမဲ့အာဏာသိမ်းစစ်တပ်ဟာငြိမ်းချမ်းရေးဆွေးနွေးပွဲကိုမတက်ရောက်ဘူးလို့စာထုတ်ပြန်တဲ့တိုင်းရင်သားလက်နက်ကိုင်အဖွဲ့တွေရဲ့ထိန်းချုပ်နယ်မြေတွေကိုလေရင်နဲ့ဘုံကျဲနိုင်ဖို့ကင်းထောက်လေရင်နဲ့မှတ်တမ်းရယူတာတွေပြုလုပ်နေတဲ့အပြင်ကျေးရွာတွေကိုမိရှုဖျက်ဆီးဖိအားပေးချိန်ချောင်းမှုတွေကိုလည်းအခုရပိုင်းမှာဇက်တိုက်ပြုလုပ်လာပါတယ်။ဒါကြောင့်တိုင်းရင်သားလက်နက်ကိုင်အဖွဲ့တွေကစစ်ကောင်စီအနေနဲ့အမှန်တကယ်ငြိမ်းချမ်းရေးလိုလားတယ်ဆိုရင်ပထမဆုံးအပြစ်ရပ်ပေးဖို့နဲ့ပါဝင်တင်းသူအားလုံးကိုဖိတ်ခေါ်ဆွေးနွေးဖို့တောင်းဆိုထားတာဖြစ်ပါတယ်။စစ်ကောင်စီခေါင်းဆောင်ဖိတ်ခေါ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲမတက်ရတဲ့အကြောင်းရင်းနဲ့ပတ်သက်လို့တိုင်းရင်သားလက်နက်ကိုင်အဖွဲ့ထိပ်ပိုင်းခေါင်းဆောင်တွေကအခုလိုပြောပါတယ်။ကျွန်တော်တို့ညှင်းပယ်ရတဲ့အကြောင်းရင်းကကျွန်တော်တို့ Federal Democracy နိုင်ငံတစ်ခုကိုတည်ဆောက်မယ်ဆိုရင်တော့ကျွန်တော်တို့democracy ဘယ်လိုနှုံးနဲ့သွားမလဲစစ်တပ်ဟာနိုင်ငံရေးနဲ့ဘယ်လောက်ဘယ်လိုနှုံးဘယ်လိုနီးနဲ့ဆုတ်ခွာမလဲဆိုတာအဲ့မှာပါပြီးသားဆိုတော့အဲ့ဒီသဘောတူညီချက်ပါတဲ့ဟာကိုဘာမှတန်ဖိုးမထားအလေးမထားပဲကျွန်တော်တို့ဘက်ကဘလောက်ပဲရုန်းကန်စ조사ခဲ့သမျှဘာမှအတိမတ်ပြုမနဲ့အကြမ်းနီးနဲ့ပြန်ပြီးတော့အနာသိမ်းလိုက်တဲ့အခါမှာကျွန်တော်တို့ဘက်ကတော့တေချာသဘောပေါက်တာတော့ဒီလူတွေကဘာမှဟိုကျွန်တော်တို့ပေးဆခဲ့သမျှကိုဘာမှတန်ဖိုးမထားဘူးလစ်လျူရှုတယ်နောက်ဆုံးကြတော့ကျွန်တော်တို့ဒီဟာတစ်ခုလုံးဖျက်ဆီးလိုက်ရဆိုတော့ကျွန်တော်တို့ရက်ခင်ကြီးကြတော့ရှင်းတယ်လေအဲ့ဒီဘက်မှာဒီလိုလုပ်တယ်အချမ်းကြီးအာဏာသိမ်းတဲ့လူကကျွန်တော်တို့ NGO ကိုဟိုအခြေခံမှုတွေကစချိုးပေါက်လိုက်ပြီးတော့တခုလုံးကိုပြည့်စည်အောင်လုပ်တဲ့လူပဲလို့ကျွန်တော်သတ်မှတ်တဲ့အခါမှာဒီလိုလုပ်တဲ့လူတွေကကျွန်တော်တို့အတွက်တရားမဝင်တဲ့လူဖြစ်သွားပြီတရားမဝင်တဲ့လူတွေကနဲ့တရားမဝင်တဲ့အဖွဲ့အစည်းနဲ့ကျွန်တော်တို့စကားပြောဟွာရန်ခက်ခဲသွားပြီးအဲ့ချိန်တွေမှာစီမံတဲ့ရင်းချမ်းရေးတကယ်အမှခံချက်ချတဲ့အမှခံချက်ချတဲ့ရင်းချမ်းရေးတွေဆိုတော့ကျွန်တော်တို့ကတော့မှမပြောလို့ပါဘူးနော်ဒါမဲ့တခုရှိတာခုနပြောလို့ပေါ့အနုပါတိပါထက်တဲ့အဖွဲ့အစည်းတွေပုဂ္ဂိုလ်တွေမပါပဲနဲ့တော့ညီချမ်းရဲတော့ဒီလူထုလူလားနေတဲ့ကျောတို့မြန်မာနိုင်ငံသားတွေတိုင်းသားနိုင်ငံအဖွဲ့ကြီးဒေါ်လန်ကြီးအဖွဲ့ကြီးလူလားနေတဲ့ညီချမ်းရဲဘက်ကတော့ညမယ်လို့ကျွန်တော်မထင်ပါဘူးအလုံးကိုဆွေးနွေးပြီးမှအလုံးနဲ့ဆွေးနွေးပြီးမှအလုံးပါဝင်ပြီးဒီအဖြေရှားနေမှကြာလိမ့်မယ်စစ်မှန်တဲ့ခိုင်မာတဲ့ညီချမ်းရဲတော့ပေါ်ထွက်လာမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။အကြောင်းကတော့ပြောတယ်လို့ပေါ့ကျွန်တော်တို့မပါနိုင်ရင်ချမ်းကြီးကတော့လုပ်မယ်ဆိုတာမျိုးတော့ဒီခက်ချက်ဆင်းရဲတော့တော့ရရင်ညမှာတော်ရဲမေးလမ်းဒီခက်ချက်ဆင်းရဲတဲ့သူပြန်ကြညာပြီးမှအဲတော့ကိုကြည့်လုပ်ခဲ့စစ်ကောင်စီရဲ့ဒီအငြင်းထားကိုကြီးညက်တယ်လို့ဖြစ်ပါတယ်။နောက်တစ်ခုရှိတာကတော့လုံခဲ့တဲ့အချိန်ကာလတော်တော်များများမှာလည်းပဲတပည့်ကလည်းနိုင်ငံရေးဆွေးဒီညီချင်းရေးဆွေးနွေးပြီးမှဟိုတခြားဒေတာတခုခုမှာတော့စစ်စင်ရပြန်လုပ်တာဒါမျိုးတွေတော့ကျွန်တော်ခဏကြုံပါတယ်အခုလည်းပဲကျွန်တော်တို့တိုင်းတိုင်းနဲ့ကြာအဖွဲ့ကြီးနဲ့ဆွေးနွေးရေးလုပ်ပြီးတော့ပြခရဆွေးရေးလုပ်ပြီးမှတချို့နေရာမှာတော့တိုက်ပွဲကြံကြီးရဲ့လို့တော့ဘယ်လိုလုပ်မှာလဲအဲ့ဒါကြီးလဲစဉ်းစားဖို့လိုပါတယ်မြေကုန်းထုတ်ချက်ဖြစ်နေပါတယ်ဟုတ်ကဲ့ပါဒါကခင်ဗျားတို့အားလုံးပေါ့နော်ပြီးခေါ်တတ်တယ်လက်ရှိနိုင်ငံရေးခင်းချင်းနိုင်ငံရေးစီးရေးကိုနားလည်တယ်ဆိုလို့ရှိရင်တော့အဲ့လိုစကားမျိုးပြောမယ်လို့ကျွန်တော်မထင်ပါဘူးလို့နော်ကျွန်တော်တို့ပြည်နယ်မှာဒီလောက်ကိုယ်နေတိုက်တာတွေစောက်ဦးတွေဖြစ်စည်းခံရတဲ့လူတို့တွေဖမ်းဆီးခံရတဲ့တပ်ဖြတ်ခံရတဲ့ဒီလိုတွေတစ်ဖက်ကလို့နောက်မှအခုဆိုစစ်တပ်အင်အားတွေတိုးချဲ့တယ်နောက်တိုင်းရာတွေတိုးချဲ့တယ်တစ်ဖက်ကလည်းလောက်ပြီးတစ်ဖက်ကနေမှငြိမ်းချမ်းဆွေးနွေးမယ်ဆိုတော့ဘာကိုပြောတာလဲဘာကိုဆုလုပ်တာလဲပေါ့နော်အဲ့ဒါကိုစဉ်းစားဖို့တော့လိုပါလိမ့်မယ်ပေါ့နော်ဒီနေ့ကျွန်တော်တို့ဖြစ်ဖြစ်နေတဲ့နိုင်ငံရေးခင်းကျင်းကကျွန်တော်တို့တိုင်းရင်းသားတွေနဲ့ဒီအကြမ်းဖက်စစ်တပ်နဲ့ဖြစ်နေတဲ့ကိစ္စမဟုတ်တော့ဘူးကျွန်တော်တို့တိုင်းနိုင်ငံလုံးရေးတပြည်ထောင်စုလုံးရေးနဲ့သက်ဆိုင်တဲ့ကိစ္စဖြစ်တဲ့အတွက်ကျွန်တော်တို့ဒီမိုကရေစီဖယ်ရယ်နဲ့ဒီမိုကရေစီပြည်အောင်စုကိုတည်ဆောက်ခြင်းနဲ့ဆန္ဒရှိတဲ့ stakeholder တွေအားလုံးမပါဘဲနဲ့ကျွန်တော်တို့ငြိမ်းချမ်းရေးဆွေးနွေးပွဲကနေပါရလမရလမမဟုတ်ဘူးဆိုတာကျွန်တော်တို့အဲ့လိုပဲယုံကြည်ပါတယ်လို့နော်စစ်ကောင်စီခေါင်းဆောင်ကသူကိုယ်တိုင်ဆွေးနွေးမယ်ဆိုတဲ့ငြိမ်းချမ်းရေးပွဲကိုအပြစ်ရစာချုပ်မှာလက်မှတ်ထိုးထားတဲ့အဖွဲ့တွေရောမထိုးထားတဲ့အဖွဲ့တွေကိုရောဖိတ်ကြားခဲ့တာပါ။ဒါပေမဲ့အဲ့ဒီဘွဲကိုစစ်ကောင်စီနဲ့တိုက်ပွဲတွေဖြစ်ပွားနေပြီး
လူသူဝင်အားတောင်းတင်းနဲ့ကရင်မျိုးသားစည်းရုံး KNU ကချင်လွတ်မြောက်ရေးတပ်မတော် KIA ကရင်မျိုးသားများဖုထုတ်တပ်ရေးပါတီ KNPP ချင်းမျိုးသားတပ်ဦး CNF နဲ့မြန်မာနိုင်ငံလုံးဆိုင်ရာအကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF တို့ကတက်ရောက်သွားမှာမဟုတ်ဘူးလို့အတိအလင်းကြေညာထားပါတယ်။